မင်္ဂလာပါကျွန်တော်ရန်စနမှာကျွန်တော်ဆရာမင်းလူရဲ့အချက်တွေတတ်တော်ရကြောင်ရှင်းပါစေတည်းဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်း9ပါအခန်း19ပညာရေးခရီးပြီးဆုံးပြီဟုဆိုနိုင်သည်အောင်စင်းမချွတ်သေးတော့လေအောင်မသေးကြကြောင်းကိုကိုကိုတီတို့ရတွင်ခရီးအဆုံးတစ်ခုဤဟိုဘက်တွင်ခရီးအစတစ်ခုရှိနေလေသည်ရည်သည့်အရာပင်ဖြစ်စေဆုံးကန်းတိုင်သည်ဟု၍မရှိဖြစ်စဉ်တစ်ခုဤအဆုံးသည်နောက်ဖြစ်စဉ်တစ်ခုဤအစပင်ဖြစ်လေသည်တက်သားစားဤအဆုံးသည်မိသွေးကဲ့ဤအစမိသွေးကဲ့ဤအဆုံးသည်ပြာမုံဤအစပြာမုံဤအဆုံးသည်အခြေခံဒရက်များဤအစအခြေခံဒရက်များဤအဆုံးသည်အရာဝတ္ထုတစ်ခုခုဤအစအစပြည်လျင်အဆုံးအဆုံးပြည်လျင်အစပညာရေးကိစ္စပြီးဆုံးသောအခါလက်တွေ့ဘဝကိုသူငယ်တန်းမှတဖန်ပြန်လည်စတင်ရပေုံမည်ကျွန်တော်ဤဘဝရှိရေးအတွက်ပင်ဖြစ်သည်လောလောဆယ်ရင်မူစာဝတ်နေရေးအတွက်အရေးတကြီးပူပင်စရာမလိုသေးဟုထင်သည်ဖိဖိကားပြင်လုပ်ငန်းသည်အသင့်အတင့်နေထိုင်စားသောက်နိုင်ရုံလောက်အတွက်အဆင်ပြေနေစေတို့ရတွင်ထိုလုပ်ငန်းသည်တသက်စာဖူလုံပေပြီဟုမြေသူပြောဝင်သည်ကျွန်တော်ကိုယ်၌ကလည်းမိဘရှာဖွေထားသောပစ္စည်းဥစ္စာနှင့်မိဘ၏အစီမံပေါ်တွင်အသာမျော၍လိုက်သွားလိုစိတ်လုံးဝမရှိမိဘသည်အားကိုးထိုက်သောပုဂ္ဂိုလ်ဖြစ်ကြောင်းမည်သူမျှမငင်းနိုင်တို့ရတွင်အဆုံးစွန်အားကိုးရကမရနိုင်ဘဝကိုအစပြိုးဖို့အတွက်ကြစုံတစ်ခုသောအတိုင်းသာရှိသည့်ထောက်ပံ့မှုကိုရယူရန်မျှသာဖြစ်အကန့်အသတ်နှင့်အားကိုးပြုဖို့သာရှိသည်တနည်းအားဖြင့်မိဘထံမှရရှိသောအထောက်အကူကိုအကျွေးဟု၍သဘောထားသင့်လေသည်ဤအယူဆများမှာဖိဖိထံမှကူးဆက်ရရှိခဲ့ခြင်းဖြစ်ပါသည်ဖိဖိသည်ငယ်စဉ်ကအလွန်ဆင်းရဲသည်ကျောင်းနေချင်းရှာလွန်၍လမ်းဘေးမှာပြုတ်လုံးရောင်းရင်းဇေယိရှာခဲ့ရသည်။ညစွာသောညစာများကိုစံပြုတ်ဤကြွေးတို့ဖြင့်၎င်း၊ဗျာကြောနှစ်ခုလောက်ဖြင့်၎င်းပြီးခဲ့ရသည်။ဝေဆု၍အလှကုန်ဆိုင်ကလေးဖွင့်နိုင်လာသည်။မမေနှင့်လက်ထက်သောအခါဖေဖေစုထားသောငွေနှင့်မမေတွင်ပါလာသောလက်ဝတ်လက်စားတို့ရောင်းရငွေတို့ကိုပေါင်းပြီးဖေဖေဝါသနာပါရာကားပြင်လုပ်ငန်းကိုလုပ်ကိုင်ခဲ့ခြင်းဖြစ်ပါသည်။ဖေဖေသည်ငွေထက်နာမည်ကောင်းရခြင်းကိုပို၍လိုချင်သူဖြစ်၏။ဦးဖေအောင်ဝက်ရှော့ဆိုလျင်ကားပိုင်ရှင်တိုင်းလိုလိုကစိတ်ချတတ်တော့လေဖေဖေကားပြင်လျင်စိတ်စိတ်ဆက်ဆက်ရှိသောကြောင့်ကြာတတ်သည်သူစိတ်တိုင်းမကြလျင်ဘယ်တော့မှလက်မလွတ်ထို့ကြောင့်ဖေဖေပြင်ပေးလိုက်သောကားစင်းသည်သူ့ထံသို့နောက်တစ်ချိန်ပြင်ဆင်ရန်ရောက်လာဖို့အတော်ကြာတတ်လေသည်ဝုံးမှစားတာသောခေတ်တွင်ဖေဖေသည်မချမ်းသာချေကားပြင်ဆရာကြီးတွင်ကိုပိုင်ကားမရှိသည်ကိုသာကြည်ပါတော့တို့ရတွင်ဖေဖေသည်အတန်အသင့်ဝင်ငွေရှိလျင်ကျေနပ်ပြီးသားလူမျိုးမြေသူပင်ဖြစ်စေဖေဖေသည်အောက်ခြေမှတက်လာရသောလူတို့တွင်ရှိတတ်စမြဲဖြစ်သောမြေသူကိုမျှအာမကိုလိုသောစိတ်ကိုပိုင်ဆိုင်ထားလေသည်ရုပ်စွာအစုံသားဖြစ်သူကျွန်တော်ကိုပင်အာကိုလိုစိတ်ရှိဟန်မတူဖေဖေသည်ထိုစိတ်မျိုးကိုကျွန်တော်အားအမွေပေးခဲ့သည်ဖေဖေစိတ်တတ်ဤသုံးပုံတစ်ပုံလောက်တော့ကျွန်တော်ရရှိလိမ့်မည်ဟုထင်သည်သုံးပုံတစ်ပုံသောစကားကိုထည့်သုံးရခြင်းမှာအကြောင်းရှိပါသည်ကျွန်တော်သည်ဖေဖေထံမှစိတ်တက်အမွေရတော့ညာလဲထတ်တူထမ်းမြမဟုတ်ပါဖေဖေလောက်စိတ်တက်အင်အားမကြီးမပါဖေဖေလောက်မပြတ်သားပါပြီးတော့ဝါသနာဖေဖေကဲသို့စက်မှုလုပ်ငန်းဝါသနာမျိုးကျွန်တော်တွင်မရှိသေးကျွန်တော်ဝါသနာမှာစာဖတ်ခြင်းစာရေးခြင်းထို့အမွေအနှစ်ကိုမမေထံမှရရှိခဲ့ခြင်းဖြစ်လေသည်မမေတွင်စာပေဗဟုသုတများစွာရှိသည်ထို့ဗဟုသုတများကိုအခါအားလျော်စွာပြောပြခြင်းဖြင့်ကျွန်တော်ကိုကူးဆက်စေသည်ကျွန်တော်ကိုစာရေးဆရာဖြစ်ခြင်းစိတ်ပေါ်ပေါက်လာစေရန်မမေသည်သူ့ကိုယ်သူမသိပဲလေ့ကျင့်ပြောထောင်ပေးနေခြင်းသာဖြစ်ပါသည်တမှုထူးခြားပြန်သည်မှာဖေဖေသည်သူကဲ့သို့စက်မှုလုပ်ငန်းကိုဝါသနာမပါဘဲစိတ်ဝင်စားမှုမပြသည့်တားပေါ်ထားသည့်သဘောထားကကျွန်တော်ထက်တန်ရာကိုလောက်ကန်ရန်ဝမ်းမြောက်ဝမ်းသာအားပေးအားမြောက်ပြုခြင်းမင်သည်စမေဘွဲဖြစ်ပြီးနောက်ဘွဲရခါစားလူတို့ဖြစ်လေရှိသောတဘာဝအတိုင်းဟိုဟာလောက်ရကောင်းသို့ဒီဟာလောက်ရကောင်းသို့ဖြစ်ပေါ်သည်ကိုဟာကိုကြံရမရသောကြောင့်ဖေဖေတို့ကိုဖွင့်မေးကြည့်သည်မမေကတာဘလို့စိတ်ကူးရှိတယ်လဲဖေဖေကလှုပ်ချင်တာလှုပ်ပေါ့ကွာကျွန်တော်ကကျွန်တော်လည်းဘာလို့ရမှန်းသူတိချာချာမစဉ်းစားတတ်သေးဘူးဖေဖေဝက်ရှော့ပဲဝင်လှုပ်ကြည့်ရင်ကောင်းမလားလို့ဖေဖေတစ်ချက်ပြောလိုက်သည်ဒါဆိုလဲထလေကွာဖေဖေသည်ပြပြောဆူဆူထရက်လိုက်သည်မမေကရှင်ပါလေကွာကန့်လန့်လို့အောင်မလို့လေဆိုတော့ညနေသားဖြင့်လမ်းကြည့်သည်ဖေဖေကမမေကိုခေါင်းတစ်ချက်ဆက်ပြလိုက်၏
လာလေသာသွားရအောင်ကျွန်တော်ဒီလေထရက်ပြီးဖေဖေနောက်သို့လိုက်သွားရသည်ဖေဖေသည်ကျွန်တော်ကိုသူ့အလုပ်ယုံထဲသို့ခေါ်သွားခြင်းဖြစ်သည်တင်းကြံတွင်ဖြစ်သောကြောင့်သူ့အလုပ်သမားတွေတယောက်မှမရှိကြကြိုက်ထောက်ထားသောကားစင်းပေးမှဖေဖေရလိုက်သည်ကားဘင်းကနှက်တွေဖြုတ်သောကြက်ခြေကပ်ပုံစံကိရိယာကိုကောက်ယူပြီးကျွန်တော်အားလှမ်းပေးသည်ပါရဲ့အဲ့ဒီဘင်းကနှက်တွေဖြုတ်ဆန်းကွာထိုကိရိယာ၏ထိတ်လေးဘက်တွင်၎င်းကိုဆွရင်အပေါက်များပါသည်ပထမတစ်ပေါက်ဖြင့်တက်ကြည့်သည်ခြောင်နေ၏နောက်တစ်ပေါက်နှက်ကကြီးနေသည်နောက်တစ်ပေါက်ကျမှအဝင်ခွင်ကျဖြစ်သွားသည်ဖေဖေကိုလှမ်းကြည့်၏ဖေဖေခေါင်းငြိမ်ပြသောကြောင့်လှဲ့လိုက်သည်ဟေးဟေးအဲ့ဒါဖြုတ်တာမဟုတ်ဘူးကြက်တာကွာနောက်ကိုလှဲ့ရမှာကျွန်တော်အားဆိုင်၍လှဲ့သည်မရယူပဗေဒသဘောတရားလေကွာအရင်ကကင်လှဲ့တာနဲ့အဖျားကကင်လှဲ့တာဘေဟာကပူပြီးအားတက်ရောက်မှုများသလဲလက်များကိုအစွန်းဘက်သို့ရွှေ့၍လှည့်ပြန်သည်နည်းနည်းလဲလာသလိုရှိတော်လဲအစင်မချောသည်လက်ဖနှောက်နှင့်ဖိပြီးဆက်ကနေတွန်းလိုက်နှက်တွေအားလုံးပြုတ်အောင်မိနစ်20လောက်ဖြုတ်ယူရသည်ဘိန်းပြုတ်သွားတော့ကျွန်တော်တကိုယ်လုံးချွေးတွေရွှဲရွှဲဆိုနေပြီလက်ဖနှောက်မှလည်းညီရဲပြီးနာကျင်နေသည်အဝတ်စုပ်ကိုကောက်ယူ၍လက်တုပ်လိုက်သည်ကျွန်တော်ဗာဆက်လို့ရမလဲဖေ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 ကခေါင်းတငိမ့်ငိမ့်လှုပ်ရင်ပြုံးနေပြန်သည်ဖေဖေကျွန်တော်ကိုချွတ်နေတာလားဟုအကဲခတ်ကြည့်၏မဟုတ်ပါဖေဖေမျက်နှာသည်နိုင်ထက်စီးနှင်းပုံစံမျိုးမဟုတ်ကျွန်တော်ကိုပညာပေးနေခြင်းသာဖြစ်နိုင်သည်ဘိန်းတလုံးကိုပင်ပန်းစွာဖြုတ်ပြေးသည့်နောက်မှာပင်ဘာဆက်လို့ရမလဲပြန်မေးလိုက်သဖြင့်ကျွန်တော်ဤအရှုံးမပေးလိုသောစိတ်ကိုရိမ့်မိသွားဟန်တူသည်လာကွာပါပြန်ကြရအောင်အိမ်မှာပဲအေးအေးဆေးဆေးစကားပြောတာပေါ့ဘိန်ဘတ်တို့လျှောက်လာရင်ဖေဖေကပြောသည်ဘိန်းဖြုတ်တယ်ဆိုတာဝက်ရှော့လုပ်ငန်းရဲ့အနိုင်ဆုံးအဆင့်ပဲရှိသေးတယ်ကွာတဖြည်းဖြည်းတော့အဆင်ပြေလာမှာပေါ့ဖေဖေကဖေဖေဘာမှပြန်မပြောသေးကျွန်တော်တို့သားဖားနှစ်ယောက်တည်းငြိမ်သက်စွာပင်လျှောက်လာကြသည်အိမ်ပေါ်ကိုလှမ်းတက်လိုက်တော့အခါမေမေကအကဲခတ်တယ်လို့ကြည်သည်စကားအခြေတင်ဖြစ်လာသောလက္ခဏာမရှိကြောင်းတွေ့တော့မှတတ်တာရရသွားဟန်ရှိ၏ကျွန်တော်တို့နဲ့အတူအေဂန်ကလပ်ထိုင်မှာဝင်ထိုင်သည်ဖေဖေမျက်နှာသားကိုကျွန်တော်ကြည့်ပြန်သည်ဖေဖေသည်တစုံတစ်ခုကိုဆုံးဖြတ်ပြေးသလိုရှိနေလေသည်ရင်နွေးချမ်းတစ်ခွက်ငှဲ့၍ကုံအောင်တော့သည် secret နှစ်လိပ်ထုတ်ပြီးကျွန်တော်ကိုတက်လိပ်ပေးသည်သူ့နှာခမ်းမှာတက်လိပ်တက်သည်ကျွန်တော်မီးချစ်ပြီးညှိပေးလိုက်၏ဖေဖေသည်ကျွန်တော်တက်ကတော်မှာဒုတိယနှစ်ရောက်သည့်အချိန်မှစပြီးသူ့ရှေ့တွင်ဆက်လိပ်တော့ခွင့်ပေးခဲ့သည်ခုနောက်ဆုံးနှစ်ဆံမပွဲဖြည့်ပြီးနောက်တွင်မူမကြာခဏဆိုသလိုသူကိုယ်တိုင်ကျွန်တော်အားဆေးလိပ်တယ်လေးရှိ၏မမေကသဘောမကျတော့လေဖေဖေသည်သူ့အထိတ်ပဲနဲ့သူရှိနေလိမ့်မည်ကျွန်တော်ကိုရှင်းချက်ပြီးသောလူကြီးတယောက်ကဲ့သို့အရာထား၍ဆက်ဆံနေခြင်းပဲပါဟုတ်ကဲ့ပါဆုံးဖြတ်ပြီပြီလားဖေဖေမေးသည်ခမဘာကိုပါလိမ့်ဆိုသောစကားမျိုးပြန်ပြောဖို့မလိုတော့ဖေဖေသည်စကားအဖို့ရီလျှောက်ပြောခြင်းကိုမကြိုက်ချေဖေဖေဝက်ရှော့မှာဝင်လို့ဖို့ကိစ္စကိုဆုံးဖြတ်ပြီပြီလားဟုမေးခြင်းဖြစ်သည်အမှန်တမ်းဝန်ခံရလျင်ကျွန်တော်သည်ထိုကိစ္စကိုတိတိကျကျမဆုံးဖြတ်ရသည်ခဏတစ်ဖြုတ်ဝင်လို့ကြည့်လို့ချင်းသာဖြစ်သည်ပေကြသောအဖြေမပေးနိုင်သဖြင့်ဘာမှပြန်မပြောဘဲနေလိုက်သည်ဖေဖေပြောရမလားဘာမှပြောခြင်းဟုတ်ကဲ့ဖေဖေဖြစ်စေချင်တာပြောပါဖေဖေဖြစ်စေချင်တာမဟုတ်ဘူးလေဖြစ်သင့်ဖြစ်ထိုက်တာကိုပဲပြောမှာပါဒီလိုကွာဒါဖေဖေဝက်ရှော့ထဲမှာဝင်မလို့ပါနဲ့ဖေဖေအကြောင်းကိုသိပြီးဖြစ်သွားကြောင်းမမေနဲ့ကျွန်တော်ဒီဖေဖေစကားအတွက်အထူးတလဲမအံ့ဩမိကြချေဖေဖေအမြင်ပြောရရင်တားအနေနဲ့စက္ကရိယာတွေပါတွေအေးဆက်မှုလုပ်ငန်းပေါ့ကွာစိတ်မဝင်စားဘူးမဟုတ်လားကျွန်တော်ဘာမှပြန်မဖြေဖေဖေအထင်မှန်ကြောင်းကိုငြိမ်နေခြင်းဖြင့်ဝန်ခံလိုက်သည်ဖေဖေတားကိုအကဲခတ်နေတာကြာပြီငငယ်ကလေးကဆိုပါတော့ကွာတားငငယ်ကကစားစရာတစ်ခုခုပြတ်သွားရင်ဒီတိုင်းပြစ်ထားလိုက်ရောပြီးတော့တံပတ်ပေးရတဲ့ကားကလေးတွေဆိုရင်လေတံပတ်တစ်ခါပေးပြီးလွတ်လိုက်လို့တံပတ်ကုန်ပြီးရက်သွားရင်ထထွက်သွားရောတံပတ်ထပ်ပေးပြီးမကစားတော့ဘူးဒါပေမဲ့ကတ်တုန်းစာအုပ်တွေပုံမြင်စာအုပ်တွေဆိုရင်တိတ်ယိုသေးတာပဲဖတ်ပြီးရင်နေရာတကျပြန်သိမ်းတယ်မတော်တဆဆုပ်ပြဲသွားရင်တည်တည်ချာချာကော်နဲ့ပြန်ကတ်တယ်ဖေဖေသည်စကားကိုရက်၍ secret တလိပ်ထက်ညှိသည်ကျွန်တော်ကိုလည်းတလိပ်လှမ်းပေးသည်ကျွန်တော်ခေါင်းခါလိုက်သည်ပြီးတော့ဒါမှတ်မိမလားမသိဘူးတခါတော့ငါကွာကြောင်တိုင်ကြီးထင်တယ်ဟ
ဟိုကောင်တွေကလည်းပွဲလျှောက်ကြည့်နေကြတယ်ကာပရိုက်တာတစ်ခုအရေးတကြီးပြင်စရာရှိလို့ပါးကိုမီးပြခိုင်းတာလေအဲ့ဒီတုန်းကမီးရောင်ကပြရမယ့်နေရာမှာမရှိပဲတလွဲတွေဖြစ်နေလို့ပါးကိုလှမ်းကြည့်လိုက်တော့ပါးဘာတွေစိတ်ကူးနေတယ်လည်းမသိဘူးတနေရာကိုငေးလို့ဖေဖေကတော့ရီစားကိုတတိယနေပြီလားလို့နောက်လိုက်သေးတယ်လေအဲရီစားဆိုလို့ပြောရအောင်မယ်ဖေဖေတို့ဝက်ရှော့လုပ်ငန်းဆိုတာနည်းနည်းတော့ကြမ်းကြမ်းတမ်းတမ်းလုပ်ရတယ်ဝက်ဦးလက်ကိုဖောင်တိန်ကင်တယ်လို့ကင်လို့မရဘူးပလယာကိုရီစားရဲ့လက်ကင်တယ်လို့ကင်လို့မရဘူးဖေဖေဥပမာသည်ကျွန်တော်ကိုတိုက်ရိုက်လာထိသွားတော့ကြောင့်ရီလိုက်ချင်တော့လေမရီရဲပြုံးယုံသာပြုံးနေလိုက်ရသည်အေးလေကွာဖေဖေဆိုလိုချင်တာကတော့သားနဲ့ဒီလုပ်ငန်းနဲ့မလိုက်ဖက်ဘူးဆိုတာပဲသားကစာရေးတာကိုပဲဝါသနာပါတာမဟုတ်လားအဲ့ဒီတော့မိမိလှမ်းပြီးတော့ရေနွေးချမ်းကွက်ကိုလှမ်းယူ၍မောတော့လိုက်ပြီးမှဖေဖေစကားဆက်သည်ဘာမင်းစာရေးစရာလောက်ကွာသူစကားကိုပင်ပြောလိုက်မည်ဟုထင်နေခဲ့လျက်တကယ်တကယ်ကြားလာရသောအခါတွင်လည်းတလိုက်လိုက်ဝမ်းသာခဲ့ရပြန်သည်မိမိမျက်နှာတွင်လည်းစိတ်ချကျေနပ်သွားဟန်ကိုမြင်ရလေသည်တစုံတစ်ခုမေးလိုက်မည်ဟုပြန်လိုက်တော့လေကျွန်တော်မေးမိမေးခွန်းကိုဖေဖေကအရင်ဖြေပြီးသားဖြစ်သွား၏ဖေဖေလုပ်ငန်းအတွက်တော့မပူနဲ့နောက်ထပ်အနည်းဆုံး5နှစ်တော့ဖေဖေကောင်းကောင်းလုပ်နိုင်သေးတယ်ငါတပည့်တွေကလည်းတိတ်အားကိုရတာမဟုတ်လားအေးဒါပေမဲ့တခုတော့ရှိတယ်ကွာတူသွားသော secret ကိုပြန်ခွက်တဲ့ထိုးချေလိုက်သည်တားစိတ်ကိုဖေဖေတည်ပြီးသားပန်းငွေမမတ်ဖူးဆိုတာအေးငွေမမတ်ဖူးဆိုပြီးကိုလှုပ်ချင်တာရှောက်လှုပ်နေလို့တော့မဖြစ်ဘူးကွာဥပမာကွာသာဝတ္ထုတပုတ်မဂဇင်းထဲမှာပါတယ်ဆိုပါတော့စာမူကအဖြစ်50ပေးတယ်ထားပါတော့ကျုပ်ငွေမမတ်ဖူးပြဆိုပြီးမယူဘဲနေမလားအဲ့ဒီလိုပဲငွေရရင်ပြီးရောဆိုပြီးမလှုပ်ချင်တာကိုစွတ်လှုပ်လို့လည်းမဖြစ်ပြန်ဘူးဖြစ်စေချင်တာကတော့ထိုက်တန်တဲ့ငွေလဲရစေတဖက်ကလည်းစာဖတ်သူကိုအတတ်နိုင်ဆုံးအကျိုးပြုတဲ့စာပေမျိုးလဲဖြစ်စေပေါ့ကွာကိုကစေတနာမှန်ဖို့ပဲလိုတယ်အဲ့ဒါဆိုထမင်းစားဖို့လောက်တော့ဖြစ်လာနိုင်ပါတယ်ကွာကဲအဲ့ဒါဝက်ရှော့ဆရာကြီးရဲ့ပါဇက်ကထွက်လာတဲ့စကားတွေဖေဖေကွာဟုထအော်လိုက်ဖို့ပင်ကောင်းတော့သည်ငငယ်တုန်းကလို့သာဆိုရင်ဖေဖေကိုထပြီးဖန်နှမ်းမိပါလိမ့်မည်မိမိကတော့တစ်ချိန်လုံးဘာမျှဝယ်မပြောဘဲငြိမ်းနားထောင်နေရမှအပိသက်တခွန်းတည်းသာပြောသည်ထမင်းစားချတော့မလားမောင်လူလက် BA Philosophy မက်ခင်ခင်ဆန် BSc Chemistry အကယ်၍ကျွန်တော်တို့မင်္ဂလာဆောင်ပြေးကြပြီဆိုပါစို့ဖိတ်စာတွင်အထက်ပါအတိုင်းထည့်သွင်းရိုက်နှိပ်နိုင်ပြီဖြစ်ပါသည်ကျွန်တော်တို့နှစ်ယောက်စလုံးဆံမေးပွဲအောင်သည်ကျွန်တော်အနေဖြင့်ဆံမေးပွဲအောင်ခြင်းအတွက်အထူးတလဲဝမ်းမသာတော့ပါစမေးပွဲပြေးကလေးကကိုကိုကိုအောင်မြင်ဟုသိနေသောကြောင့်လည်းဖြစ်ကောင်းဖြစ်မည်။သို့ဒီမဟုတ်စမေးပွဲအပေါ်ဘယ်တော့ကမှမကြောက်လန့်မလေးစားခဲ့ဘူးသောကျွန်တော်ညင်ကြောင့်လည်းဖြစ်ချင်ဖြစ်မည်။ပြီးတော့စမေးပွဲအောင်ခြင်းထက်ပို၍ဝမ်းမြောက်ဖွယ်ကောင်းသောအချက်တစ်ချက်လည်းရှိနေသေးသည်။ဒီနေ့ခင်ဆန်းနှင့်တွေ့ရတော်မူအချက်ပင်ဖြစ်လေသည်။နောက်ပိုင်းခင်ဆန်းစီရေးသောစာထဲတွင်အရေးအကြောင်းရှိလျင်မော်ဆရာယုံကိုဖုံးဆက်ဟုမှာထားခဲ့သည်။ဒီနေ့ကတော့မော်ဆရာထံသို့မအူဖုံးဆက်သည်ခင်ဆန်းကမှားလိုက်ကြောင်းတပတ်ခါဒီနေ့အောင်စင်းထွက်မည်ဟုတတင်းရကြောင်းအောင်စင်းတွေကတ်ထားမည်မန္တလေးဆောင်ရှိမှမနက်9နာရီလောက်ဆောင်ဖို့အကြောင်းထို့ကြောင့်မနက်7နာရီခွဲကလေးကမန္တလေးဆောင်ရှိမှရောက်နေသည်ကျွန်တော်တို့အတန်းတွေကကောင်းတယ်အောင်စင်းလာကြည့်မလားလို့ရှာသေးသည်တရောင်းမြမတွေ့ရ9နာရီထိုးကနေကြမှကိုတန်းဖေရောက်လာသည်ဟဲ့လူကြီးဟာကောင်းကြီးခမရအောင်နေဗျဘာအော်အေးအောင်စင်းတောင်ထွက်နေမှာကိုခမရအောင်စင်းလာကြည့်တာမဟုတ်လားဟဲ့အင်းအင်းအားလန်းကတကယ်ချင်းတယောက်အရင်သွားမလို့လာတာခမရ qualify လည်းဖြစ်တယ် 404 နဲ့ 505 ဂုံတူးထွက်တယ်ဟုတ်လားမင်းကောကျွန်တော်ကတော့ရိုးရိုးပဲအောင်တာပဲဟာကောင်းရမင်း qualify ဖြစ်တတ်တာပဲ401ကောင်းကောင်းမဖြေလိုက်ရဘူးဗျာအေးလေကွာမင်းတော်တော်တိတ်မထူပါဘူး MA ဆက်တက်ချင်တဲ့ကောင်းမှမဟုတ်ပဲ qualify ဖြစ်သည်ဆိုဒီမှာဝိဇ္ဇာဘွဲ့ BA ရပြီးနောက်မဟာဝိဇ္ဇာဘွဲ့ MA ဆက်တက်ရန်အရေးချင်းမိပြီဟုအထိပယ်ရသည်တင်မြင့်တို့ကျင်ဆောင်တို့ဇော်လင်းတို့ရောကွာအောင်နေပြ qualify လည်းဖြစ်ကြတယ်
ကုံကျူးတွေလည်းပါတယ်လာကွာအဖေ့ဆိုင်သွားရအောင်မလိုက်တော့ဘူးညာစောင့်စရာလေးရှိလို့ဟောက်ကောင်ရဘာတော့ကွာကောင်းမလေးလားဘာမှပြန်မပြောပဲရှည်နေလိုက်ရသည်စကားပြောလျင်ဟကောင်ရဆိုတာအမြဲလိုလိုပါတတ်သောကိုတန်းဖေထွက်သွားတော့မှနာယူကြည့်မိသည်ကိုနာယူ10မိနစ်ခင်ဆန်းရောက်မလာသေးတူလာမြင့်လမ်းဘက်သို့လှမ်းမြော်ကြည့်နေမိသည်ကိုနာယူမိနစ်20ကာမှတ်တိုင်ကသွားဆောင်လျင်ကောင်းမလားဟုစဉ်းစားမိသေးသည်သူကပကံလမ်းမှတ်တိုင်မှဆင်းပြီးအင်းဝလမ်းဘက်ကဖြတ်လာလျင်လွဲကုန်ပြီဆိုသောကြောင့်မသွားပြစ်ခုမှစဉ်းစားမိပြန်သည်သူ့အိမ်ကတယောက်ယောက်ပါလာလျင်ဘယ်လိုလုပ်မလဲတွေ့လျင်မမြင်ချင်အောင်စောင်းနေမလားခက်တီတီဝင်ပြီးနှုတ်ဆက်ရမလားသူကချိန်းတာဆိုတော့တယောက်ထဲလာမည်ဟုပင်မျှော်လင့်ရသည်နာယီကိုကြည့်မိပြန်သည်ကိုးနာယီခွဲလို့ပြီစိတ်မောလှစွာလှမ်းမြော်ကြည့်လိုက်တော့အခါခုချိန်မှာလုံးဝမတွေ့ချင်သောသူကိုလှမ်းမြင်လိုက်ရ၏သူတော့စိတ်နှုတ်မှအလန်တကြားအတန်ထွက်သွားမိသည်ကျွန်တော်မျက်နှာထားကစံမပွဲအောင်သူဟုမယုံကြည်နိုင်တော့အောင်ညုံငယ်နေမြေမှာတည်ကြသည်သူတော်စိန်သည်ပြုံးဖြည့်ဖြည့်လှုပ်ရင်းလျှောက်လာသည်အောင်းနေမဟုတ်လားကွာကျွန်တော်ခေါင်းကိုသာညှင်းပြလိုက်သည်မင်းဘသူ့ကိုစောင့်နေတာလဲစိတ်ပေါက်ပေါက်ရှိတော့ကြောင့်မင်းနှမစောင့်နေတာဟိုက်ခင်ဆန်းနဲ့ငါနဲ့ဘယ်တော့မှမောင်နှမတော်လိုက်တာလဲကျွန်တော်ဘေးမှာတူဝင်ထိုင်သည်ကျွန်တော်ပခုံးကိုပုတ်သည်ဟဲ့ကောင်မင်းခုချိန်ခင်ဆန်းနဲ့မတွေ့ချင်ဘူးလားသွားစမှာကွာတကယ်ပြောတာပါကွာငါခုနခင်ဆန်းနဲ့တွေ့တယ်ဘာသူကျွန်တော်ကိုလှည့်ကြည့်ပြီးပြုံးတုံတုံလှုပ်နေသည်တကယ်ပြောတာဟိတ်ကောလှုပ်မနေနဲ့ကျွန်တော်ကလည်းကိုယ့်အတွက်ဂိမ်းနဲ့ကိုယ်အပိုင်ဖြစ်သောကြောင့်ပြောလိုက်ခြင်းဖြစ်သည်သူတော်စိန်သည်ခေါင်းတင်းညင်းလှုပ်နေရမှမင်းမယုံချင်လဲနေငါပြောပြမယ်ဟိုဒီနေ့ကခင်ဆန်းတငယ်ချင်းမော်ဆရာစီဖုန်းဆက်တဲ့အချိန်မှာမော်ဆရာရုံကိုငါရောက်နေတယ်အဲ့ဒီမှာမင်းတို့ဒီနေ့အချင်းချက်လှုပ်ထားတယ်ဆိုတာသိရတာပဲ။ဘာဖြစ်လဲအဲ့ဒါ။အဲ့ဒီတော့ကွာကာမတန်ကနေငါသွားစောင့်နေတာပေါ့။ခင်ဆန်းလဲရောက်လာရောဟဲဟဲ။သူပြောပုံမှာအားလုံးဟုတ်မှန်နေတဲ့ဖြင့်အတီပေါင်းဖြစ်ကြောင်းသိလာရသည်။အဲ့ဒါနဲ့ကွာခင်ဆန်းလဲရောက်လာရောငါကလူလတ်တော့အရေးကြီးတဲ့ကိစ္စရှိလို့ဒီနေ့နည်းနည်းနှောက်ကြမယ်။ဟိုအဲ့ကွာအဲ့ဒီနေရာကစောင့်နေပါလို့လူလက်ကမှားလိုက်တယ်ဆိုပြီးလမ်းလွှဲပေးလိုက်တယ်။ဘာပြောတယ်။အဲနေုံငါနဲ့တူတူမော့စိတ်လဲပါတယ်။ဒီကောင်ကခင်ဆန်းကိုခေါ်သွားပြီ။ဘယ်ကိုခေါ်သွားတာလဲ။ဒါတော့ဘယ်ပြောလို့ဖြစ်မလဲကွာ။လုံချုံနဲ့တဏီရရပေါ့။နင်းသိကြလား။ကျွန်တော်နားလဲပြီ။ဒီကောင်တွေခင်ဆန်းကိုလမ်းကဖြတ်ခေါ်သွားပြီ။ပြန်ပြီးဆွဲသည့်သဘောမျိုးလို့၍ကျွန်တော်ကိုငွေညှစ်တော်မည်။ဒါဘာလို့ပေးရမလဲ။ဟဲဟဲတစားကံကိုပြန်လှုပ်ပေးစေချင်ရင်တော့လက်ဖက်ရည်နဲ့မုံပေါ်ကွာဒီကောင်ကိုပြန်ညစ်ပြီးနေပါစေကွာမတွေ့ရင်လည်းနေပါစေဟုပြန်ပြောမိဟုစိတ်ကူးမိသေးသည်တို့ရတွင်ခင်ဆန်းနှင့်မတွေ့ရလို့မဖြစ်ကြောင်းကျွန်တော်ဤပြောက်ွက်ကိုသူတို့သိနေပြီထို့ကြောင့်အေးကွာတိုက်မယ်ဟိဟိဒေးရင်တင်တင်းမောကြီးတစင်းမဲ့လှုပ်လိုက်ရသေးတယ်လေတန်ကချက်ချင်းလျှော့သွားတာပါလားကွာတောင်းဆိုချက်ကိုလိုက်ရောပြီဆိုပါတော့ချီရမှာပဲကြောက်ပါရဲဆိုမှနျူကလ িয়ার လက်နက်တွေထုတ်ပြနေပြန်ပြီ။ Okay okay ဒါဆိုရင်သွားကြစို့။မန္တလေးဆောင်ဘက်မှကြွေလျှောက်ပြီးတောင်ကိုဆောင်ဘက်ရောက်မှခင်ဆန်းဘက်မှရှိသူကိုရိတ်မိလိုက်သည်။ဟဲ့ကောင်ခင်ဆန်းဦးချစ်ဆိုင်မှာမဟုတ်လား။သူတော်ဆိုင်ကခေါင်းညိပြသည်။ဒါဆိုငါနေရာသိသွားပြီပဲ။မင်းတို့ကလည်းဖိတ်ရမတိုက်တော့ဘူး။ဘယ်ရမလဲလူလက်ရ။မပိုင်မဲလှုပ်ပါမလားကွာ။ငါတို့ကိုမြင်တာနဲ့မုတ်စိတ်ကထလာမှာဟိုမှာကငါတို့စားတောက်ထားတဲ့ပကံတွေနဲ့ခင်ဆန်းနဲ့ကြံခဲ့မှာမင်းရောက်သွားတော့ရှင်းလိုက်ပေါ့ကွခွေးမှာသာပေါပေါရှာရှာဒီကြံမဲ့ဘယ်ရရတလဲမင်းကလည်းကွာဒဇာကန်တွေဖမ်းပြီးချင်းချောက်တာကဘာနဲ့အဝမ်းခစ်စားနေတာပဲဟာပြီးတော့မင်းအရင်ခင်ဆန်းကိုလိုက်နေတော့ငါတို့နှစ်ယောက်ကိုမပြောဘဲရှူထားတယ်မဟုတ်လားအဲ့ဒီတော့လက်စားချေဖို့စောင့်နေတာကြားလာပြီကွာသူတော်စိန်ပြောခဲ့တဲ့အတိုင်းပဲဖြစ်သည်ကျွန်တော်တို့ဆိုင်ဝါတို့ရောက်နေမယ်မုတ်စိတ်လှမ်းမြန်သွားပြီးထထွက်လာသည်သူကကြားလာကြည်လားကွာဒီ program ကို14မိနစ်နဲ့36စက္ကန့်တွင်ပြီးအောင်ဆောင်ရွက်ရမယ်လို့ပြောထားတယ်မဟုတ်လားဟုတ်ကဲ့ဆရာဒါပေမဲ့ဒီကောင်ကအင်တင်တင်လုံနေလို့လေရင်မြန်ကိုဖောက်ခွဲပြစ်လိုက်ရမလားလို့ရာဇသံပေးလိုက်မှလိုက်ရောလိုက်တာ
七月嘛呗，多没黑讲。刘乐，多没黑，接受呗。可那明年我上了一年，看三个都苦苦三把拉路标了，爸妈来么三不过，明年嘛就是三千六那就来，明年多。好，莫说一个吧，文扬弄设备，超大家的，都是超大的那的表演呢，三段都七两截片分给的。今朝路尿的，那包面上乖乖你家都面给的，第二年第二记录毛昂骗你家为的。今朝个不带你妈回家的，我且三马龙个蒙古库三部飘到来，都没啥。昂先个一言短句简的和飘的，今朝飘飘样片阿美亚的，都果然句简的的。明克里罗伊的把话呗，头将湖南刚三段到保税那路呢，来配那块保险币，门里上都变拉开的。昂先记笔了。一样干不都出来的，干啥个不得交在嘛？看那谈啥的，那李老要带一点白嘛，多谈的。去年嘛，江鹏他先签署了，等眼睛熬出来，等米衣裳没讲着讲，等米衣裳撇开啥露面，哪里去的？没面目了，他老同见你了，罢了，没对人家了嘛，没面目了。我保护，没对人家了，不比那哪路寂寞啊骗你了？对人那表扬呗。我也追到了，被哈人家追上你的那么对，那要退吧？去，宝贝，不对了，慢慢飘。不然讲呢，没事压力。都是的，都今朝个谁吃酱，今朝对话的，谁没吃饭你爸们啦？都嘛的吧？今朝路讲个，这吃白面个里个嘛，再来你们好讲，都一点都别的。今朝个嘞，都路不送别送别的面个里条个来路，那都过面再也没容。就读生呢，不要穿不来么子有呢？看三个就读大钱路啦，大钱呢，老毛把握，下面也提前拿包。罢了，过来翻个片路，谁没讲骗你啦？你别把握，骗别个那个，哦哟没呀没说了，抵达呗。今天三不会骗了，而且你对俺那么多，把骗路嘞。而且你对俺说的，谁闹什么事？啥的苦累大，俺用谁路压的？今天嘛，过年对俺路，谁闹些骗伢的说罢了。妈的票还呢好的啥家呀谁没票哥哥为了你要你的包嗯好的都啥妈刚刚接了啥妈接配了配在妈就要你们拉路所以来呀啦啥妈会批了也对容啊嘞都要批你妈妈拉路不你呀啦就读书的嘛过来翻批前头的心内的过来翻批脸马上为啥对本阿班的狗带也带困呀的就读书脸阿爷亲自三米外，等你变皮皮，奥马马哈为啥对半？阿半截是这样的。他那泥巴，没那个阿爷今天给啥事也说了罢了，都没的。爸妈没不，阿那个后岗的闹的，哥哥门那里上学嘛，现在一块给人家要你了，阿后岗的特单没问闹的。苏比，没那个多罗生的毛水多，看三个变没水皮，每年的一张表表演的，都等阿今年等闹的阿边闹。你怎么？都罗生啊，老大哥来点点手皮了，八楼嘛，那么老八啦。阿啥个一年没来他那嘛老点哩，他讲老大哥来点困伢了不？苦了老家出皮，啥股不会啥老呢嘞？对面江湖路阿对面北边啥点呢啦？毛生呢在你的阿妈姨啊，得东山安那老西皮手，那皮了就困难点，隔离鸟西来的，不都表嘞？都罗生表啥呗？啊，都罗生是俺们乡下来喽。别个了好样嘛嘞！哥罗嘎的阿妈吉罗考你了，阿达那十块的那边是的嘞，毛水田那边吉了吧？比如克里米了么好不？比如吧，阿妈这边吉言，毛水呢越流老白天下嘞，都罗生出来讲啊，么好个好个表人样嘛，你要么是不？啥个子别端家边的？快点家下到下面转个，不老乱讲表别讲的，不老讲啥表样嘞，讲么来乎身上也的，那着。表示也是搞的苦过压力的，和一堆人啊对乱那呗，都把人家变卖表情，看山腰过么乱了，刚过的年表的，一段乱啥个比的，头脑段第二年第二么就加压到下面段，把人留的白多的，把有心机的收到江面个一片烂表家的，过了年过一压来呢，怕一压来嘞，好。那么来喊片都变没的，好啊嘞！都明对瑞说言，哥哥也、毛也、七爷说比对全家啦。我突然有些女的嘛说嘞，记吧了。
ကိုလိုနှစ်ယောက်ကတော့အဲ့လိုမျိုးတွေတိတ်မပြောပြကြဘူးနော်။ပွင့်ကောင်းတို့မော်ဆရာတို့ကတော့ပြောတယ်။မင်းကကြွယ်ရကြရတာအဖြစ်သေးနေတာတဲ့။ခင်ဆန်းနေတွေ့တဲ့အခါကျတော့တငယ်ချင်းပုံစံမျိုးကကိုမတက်ဘူးတဲ့။ပါစပ်ကဘလောက်ပြောနေပြောနေစိတ်ထဲကမပိုင်အလကားပဲ။တိတ်မပြောပေမဲ့လည်းစိတ်ထဲကသူစကားကိုမဆက်ပဲခဏရပ်သွားသည်။ပြီးမှတကယ်ချင်းပြီးတာပဲ။ဟုတ်ခတ်တူတူပြောသည်။ညနာဟိုဘက်နည်းနည်းလှည့်ပြီးအင်းအကန်ထဲမှရွက်လေများကိုငေးကြည့်နေသည်ဟုတ်တယ်နော်ကိုရိုနှစ်ယောက်ကသူများတွေလိုတိတ်ချွတ်ချွဲပြစ်ပြစ်မပြောကြပါနဲ့တယောက်နဲ့တယောက်တိတ်ချစ်ကြတာမဟုတ်လားဒါပေမဲ့ခင်ဆန်းရဲ့ဟုတ်ပြောပြီးသူ့ညာဘက်လက်ကိုကျွန်တော်ညာလက်ဖြင့်ဆုပ်ကင်လိုက်သည်ဟုတ်ကဲ့ပါကျွန်တော်ဘယ်ဘက်လက်ကဘယ်ချိန်ကဘလို့သူ့ပခုံးကိုဖတ်ထားမိမှန်းမသိလိုက်ချေသူသည်ဟိုဘက်လှည့်နေရမှအတန်ငယ်ပြန်လှည့်လာသည်ခေါင်းကိုငေးဆောင်၍ကျွန်တော်ကိုတစ်ချက်ကြည့်သည်ဒါပေမဲ့ကိုကိုလို့တော့ခေါ်ဖို့ကောင်းပါရဲ့။ဘာမှပြန်မပြောပဲခေါင်းငုံသွားသည်။ခေါ်လေ။ခေါ်မှာပေါ့နောက်တော့ခုပဲခေါ်ပါ။စာထဲမှာခေါ်သားပဲ။အိုးအတန်ကိုကြားကျင်တာ။ခုအတန်ကိုကြားနေရတာပဲ။ကိုကိုလို့ခေါ်တဲ့အတန်။သူခဏမှငြိမ်နေသည်။ဟင်းဟင်းခေါ်တော့ခေါ်ကျင်ပါရဲ့။ခေါ်ဖို့ကြိုးစားကြည့်လို့မရဘူး။တနည်းနည်းတော့ခေါ်ပါမယ်ခုတော့မခေါ်ရသေးဘူးအဲ့ဒီလိုပဲတနည်းနည်းတနည်းနည်းနဲ့ကြားလာပြီအတင်းချက်ခေါ်ခိုင်းဖို့စက်မကြိုးစားတော့သူ့ကိုခေါ်ခိုင်းတဲ့အခါတိုင်းခုလိုပင်ဖြစ်လေရှိသည်ခေါ်ဖို့ကြိုးစားကြည့်သည်သူ့ဘာသာနှုတ်မရဲစိတ်ကျဉ်ချက်ပြီးချွေးကလေးတွေစို့လာတတ်သည်ထိုအခါမျိုးတွင်သူ့မျက်နှာကလေးသည်တနာစပွဲဤကဲ့သို့တစ်ဖက်ကအလျှော့ပေးလိုက်သောအခါတစ်ဖက်ကအခွင့်အရေးတစ်ခုကိုရရှိသည်ပြန်ကန်ဤတွင်သူ့နှစ်ဖူးပြင်ကလေးကိုတစ်ချိန်နန်းခွင့်ရခြင်းပင်ဖြစ်ပါသည်အပြန်လန်းတွင်ထူးခြားမှုတစ်ခုကိုတွေ့ရသည်အင်အားလန်းကိုရောက်ခါနီးဂုံတက်တွင်ကျွန်တော်လွယ်အိတ်ကတင်းကနေဖြစ်သွားသောကြောင့်ငုံကြည့်လိုက်ခင်ဆန်းသည်လွယ်အိတ်၏အမိတ်ကိုဆွဲကန်၍အာယူပြီးလှမ်းတက်နေသည်ကိုတွေ့လိုက်ရလေသည်ဩခင်ဆန်းခင်ဆန်းသူများမင်းကလေးတွေလိုကိုချစ်သူရဲ့လက်မောင်းကိုအားပြုခြင်းမှရက်ကနေမကန်ရဲလို့လွယ်အိတ်အမိတ်ကလေးကိုပဲဆွဲထားရရှာပါကလားခင်ဆန်းကို့လက်မောင်းကိုကင်ကျင်ကင်ထားပါလားသူ့အကြောင်းကိုကျွန်တော်ရိပ်မိသွားသောကြောင့်ရှက်သွားဟန်တူသည်ကျွန်တော်လက်မောင်းကိုထုတ်၏သူ့လက်ကလေးကိုကျွန်တော်ဖမ်းဆုပ်ထားလိုက်သည်သူမျက်လုံးတောင်းကပ်ကြည့်ရင်ပြုံးသည်သူသည်ကျွန်တော်အပေါ်ခြေနဲ့နှစ်သိမ့်သွားသည့်အခါခုလိုပင်ကြည်လေရှိသည်ပြီးတော့သူချစ်စနိုးဖြင့်ပြုံးသောအခါဘယ်ဘက်အပေါ်နှကန်းတွန့်ယုံမြပြုံးလေရှိသည်ထုံမျက်လုံးနဲ့ထိုးပြုံးသည်ကျွန်တော်ကိုတတတားလုံးချုပ်ကန်ဆူမှု၍ကြွဲကြီးလိုနွားကြီးလိုခိုင်းစေသွားစေနိုင်သောအစွမ်းရှိသည်တို့ရတွင်ကျွန်တော်သည်သူခိုင်းတိုင်းလုံးမည်ကောင်းမျိုးမဟုတ်သူမခိုင်းခင်ကလေးကအားလုံးအစင်သင်ဖြစ်အောင်ကြိုတင်လုပ်ကင်ထားမည်ကောင်းမျိုးသာဖြစ်ပေသည်ငါကဈေးဆိုသည်မှာလူအသွားလာရှုပ်သောနေရာမျိုးဖြစ်သောကြောင့်မျက်စိတွေညောင်းလာသည်ဒါဖြင့်ဘာလို့မနေနိုင်မထိုင်နိုင်သွားကြည့်နေရတာလဲဆိုတော့တည်တဲ့အတိုင်းပါပဲခင်ဆန်းကိုသွားဆောင်နေတာဟိုတနေ့ကကျောင်းမှာတွေ့တော့ကတီးခဲ့ရသည်ခုနောက်ပိုင်းခင်ဆန်းဈေးလာဝယ်မယ်တဲ့အရင်ကဆိုလျင်သူ့အမကြီးကဈေးဝယ်ခင်ဆန်းကအိမ်မှာချက်ခုနောက်ပိုင်းကျတော့ခင်ဆန်းကအပြင်ထွက်ဖို့အကြံဖန်လုပ်ကြည့်တယ်အိမ်မှာချက်တာပြုတ်တာကြီးပဲလုပ်နေရတော့ဒါဈေးငါးဈေးအကြောင်းဘယ်သိတော့မလဲမင်းကလေးဆိုတာဈေးဝယ်လဲတက်ရတယ်ဘာညာပြောပြီးသူ့မနဲ့ကျူတီလဲလိုက်တယ်လွန်ခဲ့သောနှစ်ရက်ကလေးကကျွန်တော်လာဆောင်သည်ဈေးရှိကစိုက်ကားတဲတဲမှာထိုရက်တွေကအစာပိုင်းမို့လို့ထင်သည်သူ့အမပါပါလာသည်ဈေးအထာများပြသခြင်းဝယ်နေကြဆိုင်များနှင့်မိတ်ဆက်ပေးခြင်းများပြုလုပ်ပေးလေမည်ဒီနေ့တော့ဖြင့်သူတယောက်ထဲလာတန်ကောင်းပါရဲ့ဟုမျှော်လင့်ရလေသည်ဟိုရက်တွေတုန်းကသူ့ကိုတွေ့တော့လေသွားစကားမပြောရင်သူကလည်းကျွန်တော်ကိုမြင်သည်တို့ရတွင်မခေါ်ရဲသူ့မှမမြင်အောင်ပုံရှိုးွယ်ရှိုးကြည့်ရသည်အခွင့်သာခိုက်မျက်လုံးချင်းစုံရင်မတိမတာပြုံးပြရသည်ထိုများနှင့်ပင်ကျေနပ်ခဲ့ရ၏အတွေးလွန်သွားသောကြောင့်ခိတ္တမြမျက်ခြေပြတ်သွားသည်လူအုပ်ကြားထဲသို့အပြေးလွှားမျက်စိကစားလိုက်ရသည်မြင်ကွင်းထဲမှာရှုပ်ရှက်ခတ်နေသည့်ကြားထဲကပင်ပလတ်စတစ်ချင်းနှောင်းအပြာကိုဆွဲထားသောလက်ကလေးကိုလှမ်းမြင်လိုက်သောကြောင့်စက္ကနဲထားရလိုက်၏လက်ကလေးကိုသာမြင်ရသည်ပင်ဖြစ်စေသူဖြစ်ကြောင်းကျွန်တော်မှတ်မိနိုင်ပါသည်လမ်းဖြတ်ကိုလိုက်သည်ဈေးဝယ်လာသူများကိုတိုးဝှေ့ကြွေးဆောင်ပြီးသူရှိရာသို့သွားသည်
သူသည်တောစီတဲ့တဦးထံမှချင်းမောင်ရွက်စည်းများဝယ်နေခြင်းဖြစ်ပါသည်ကျွန်တော်ကိုမြင်သောအခါသူပြုံးပြသည်တို့ကမလာတော့ဘူးလို့ထင်နေတာစိတ်ဓာတ်များကျသွားပြီလားလို့ဘယ်ကြလိမ့်မလဲဟိုအမကအစာပိုင်းမို့လို့သာလိုက်လာတာဆိုတာသိတာပေါ့ဈေးတွေကပြန်အန်းသောအကြွေကိုယူပြီးထွက်လာခဲ့သည်ဈေးအလေပေါင်းမှဝင်ပြီးဘယ်ဘက်သို့ကြွေးလိုက်၏သူ့ချင်းသောကိုလှမ်းယူလိုက်လျင်ကောင်းမလားဟုစဉ်းစားမိတော့လေမယူဖြစ်ငါးတန်းတဲ့သို့ကြောက်လာသည်ငါးတယ်များ၏အတန်ကိုကြားရ၏ဟောဒီမှာငါခုတွေလက်လိုက်တာနော်ညီမကြီးငမြင့်ပိုက်တာဝယ်သွားပါအောင်လားငါတလောက်တွေအလေးပြပြချိန်ပေးလိုက်မယ်လာတော့ဝယ်သွားကြုံတော့ဝယ်သွားရိုင်းပြခြင်းကိုဥပမာပေးလျင်ငစိမ့်တဲ့ပါဇက်နဲ့နိုင်တတ်ကြသည်ခုကျွန်တော်ကြားရတလောက်တော့ရိုင်းရိုင်းဆိုင်ဆိုင်ပြောတယ်မကြားရဈေးတဲ့ဆိုဒီမှာဝဲသူကျင်းနဲ့အောင်ပြောတတ်စမြဲဖြစ်ကြောင်းအတိတ်ကခုတိုးလိုက်ရသည်စိတ်အခက်မတင်သောအခါမှာတော့စိန်ပွဲစားပင်လျင်မဆက်ဆက်ပြောခြင်းပြောပေလိမ့်မည်ခင်ဆန်းကငခုဝဲသည်ငခုပဲဈေးလဲဟုမေးသောအခါငါးတဲ့က၆ချက်ဟုပြောသည်ကျွန်တော်စိတ်ထဲတွင်ဈေးတက်တာလှကြည်လားဟုထင်လိုက်မိသည်အမှန်မှာ26ချက်ဈေးဖြစ်သည်ဝဲသူတွေကလည်း6ချက်ဟုပြောရုံဖြင့်နားလေသည်ငါခုဆိုလျင်20ကျော်သည်ချီဖြစ်သောကြောင့်20ဆိုသောစကားသည်အပေါ်ဖြစ်နေ၏ထဲ့ပြောရမလို့တော့ပြီးတော့ငါ့ကိုချိန်တွေ့ပုံသည်လည်းထူကြ၏တခြားပစ္စည်းတွေဝဲပုံနှင့်မတူဥပမာစီဝဲလျင်နှစ်ချက်သားပေးပါဟုကိုလိုချင်သောအလေးချိန်အချင်တွေကိုအရင်ပြောရသည်ငါကြတော့ဒီလိုမဟုတ်ကိုကြိုက်သည့်အကောင်ကိုရွေး၍ကိုလိုချင်သလောက်ချင်းခွင်နဲ့အရင်ထည့်ရသည်ထို့နောက်မှငါးတယ်ကဘယ်နှချက်သားရှိသည်ကိုချိန်ပြီးကြတဲ့ငွေရှင်းရသည်နောက်တစ်ခုကျွန်တော်မရှင်းသည့်အချက်ရှိနေသောကြောင့်သူ့ကိုမေးကြည့်သည်ခင်ဆန်းကလည်းငါးဝယ်တာဈေးတော်မစစ်ဘူး26ချက်ဆိုတာနဲ့တခါရဲဝယ်လိုက်တာပဲအိုးဒါထုံးစံပဲဈေးစစ်နေစရာမလိုဘူးငါးတယ်ကလည်းဈေးကိုပုံမပြောဘူးရောင်းနိုင်တဲ့ဈေးပဲပြောတယ် fixed price တခွန်းဈေးသဘောပေါ့ဈေးဝယ်ရဲဆိုတာတက်တော့ရိုက်ပြီးလုပ်ရတာလျှော့ပါအောင်ဘလောက်ထားပါဘာညာဆိုပြီးဈေးစစ်နေတာလည်းအချင်းကုန်မခံနိုင်ဘူးကျွန်တော်ပြောသွားလေသည်ကြည်ပါဗျာခင်ဆန်းသည်ဘလောက်ကျွမ်းကျင်နေပြီလဲလို့သူ့ကိုကြည့်ရသည်မှာဝါရင်အင်ရှင်မတယောက်ကဲ့သို့တက်သည့်နားလေပုံရသည်သူ့အတွက်တငယ်ချင်းများပေါ်တွင်ဂုံယူရပေရောမည်စိတ်ရှင်လန်းလာသောကြောင့်သူ့ချင်းတော်ကလေးကိုဆွဲကင်ပေးခြင်းစိတ်ပေါ်ပေါက်လာပြန်သည်အဲ့ဒီချင်းတော်ကိုကင်မြှုပ်သည်ရပါတယ်နေပါစေသူ့ချင်းတော်ကိုဘယ်ဘက်သို့ပြောင်းကင်လိုက်၏ပြီးပါဘာဖြစ်လို့လဲဟင်းဘာလဲသူများတွေကတမျိုးထင်မှာစိုးလို့လားဟုတ်တော့လဲဟုတ်သည်သူကပတ်စံအိတ်ကလေးကင်ပြီးရှေ့ကလျှောက်ကျွန်တော်ကချင်းတော်ကင်ပြီးနောက်ကလိုက်ဆိုလျင်ဘေးလူအမြင်မှာညာခါစလင်မယားဟုထင်ပွဲရာရှိလေသည်ထင်သွားလဲဘာဖြစ်လဲတကယ်မဟုတ်သေးပဲနဲ့တော့အထင်မခံကျင်ပါဘူးသူပြုံး၍ပြောသည်ကျွန်တော်စိတ်ထဲကမူချင်းနှောင်းကင်ကျင်စိတ်သည်တရွရွတိုးတက်၍လာလေသည်ခရမ်းကျင်သည်ဝဲသည်မယုတ်သီးစိမ့်ဝဲသည်ကျင်းတက်ဝဲသည်အပြင်ပြန်ထွက်မြေပြုပြီးမှနန်းနန်းမင်းဝဲရအောင်မယ်ဆိုပြီးဟင်းရွက်တန်ပတ်ပြန်လဲသည်အင်းရှင်မများတဲတော်သည်ဘာဟင်းချက်လျင်ဘာတွေဝဲရမည်ဘာနှင့်တွဲဖက်၍ချက်ရမည်ကိုစရင်စရာမပါဘဲသူတို့မှုမှတ်မိနေသည်နန်းနန်းမင်းဝဲရန်ချင်းနှောင်းကိုချလိုက်စင်မှာပင်အကွက်ကောင်းချောင်းနေသောကျွန်တော်အတွက်အစင်တင်သွား၏ချင်းနှောင်းကိုကောက်ကင်ထားလိုက်သည်သူသည်နန်းနန်းပင်အစည်းကိုထဲ့မြည်ဟုလှဲ့ကြည့်လိုက်သောအခါချင်းနှောင်းကြီးကင်ပြီးရှက်ကိုရှက်ကန်ဖြစ်နေသောကျွန်တော်ကိုတွေ့လိုက်ရတော့သည်သူဘာမှမပြောတော့ဘဲနန်းနန်းစည်းကိုသာချင်းနှောင်းနဲ့ထည့်လိုက်သည်ခင်ဆန်းသည်အကြွေများကိုပစံအိတ်ထဲထည့်ပြီးရှေ့ကထွက်သွားသောအခါကျွန်တော်လည်းချင်းနှောင်းကိုဆွဲ၍နောက်ကလိုက်လေသည်ဆွဲနေမကြသောကြောင့်ဖြစ်မည်ချင်းနှောင်းသည်ကျွန်တော်ဒူကောင်းဖြင့်တိုက်မိပြီးဟိုဘက်သို့ရန်ခါ၍ထွက်ထွက်သွားသည်ညီတို့ပင်ဖြစ်စေပါငါတို့ဤညီနှံဟင်းဒီဟင်းရွက်တို့ဤစိမ့်ရွှေရွှေအနံကြက်သွန်ငရုတ်သီးတို့ဤမွန်ထူသောအနံတို့ကြားတွင်သူ့နောက်မှချင်းတော်ကိုဗယံပရာဆွဲကန်၍လိုက်နေရသောအချိန်မှာပင်ကန်းကော်နှံတင်းသောစိမ့်ပန်းတို့ဝေသောတက္ကသိုလ်နယ်မြေအတွင်း၌သူ့လက်ကလေးကိုစုပ်ကန်၍လမ်းလျှောက်ရင်းဆွဲတော်ပွင့်တို့ဤအလှကိုကြည်မောရသည်ကိုဖြတ်ခနဲတရိယာလိုက်ဤကြည်နူးတာယာပုံချင်းသည်နေရာမတူတော်လဲမချားနာလှဟုထင်မိသည်